นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะအဲ့တော့ဒီနေ့တော့ဟိုပါလေပို့ဖောက်ပဲပြီးသားဆိုတော့နောက်တော့ဝယ်မသွားသေးပဲနဲ့ဒီအထက်ကရာကိုမနေ့ကအဆက်ကိုပဲဦးဇင်းတို့သွားလိုက်အောင်ပါနော်တမိုင်းကြားတယ်နော်ကတြင်ပပါန်းဗျာကြပါဗျာဟိုကွန်ပျူတာကြောင်းလိုက်လို့ဦးဇင်းအဲ့တော့မနေ့ကတိတိရောက်သွားပြီပေါ့နော်ဟမ်မအဲဒီကနေ့အပရဘာဂယနေ့စာမှာအပရဘာဂေတဲ့တတ္ထိကောသံပိယံကောသံပိယံဝိဟာရံတေတဲ့သသာဝကသံဃသာတထာဂတ္တသာမဟံတောလာဘသက္ကာရောနိဗ္ဗတိတဲ့အဲ့တော့အဲ့လိုမျိုးဒီမေလာ6ရောက်ရဟန်းပြုပြီးတဲ့နောက်မှာမသူတို့နောက်ဘုရားရှင်ကောသံပိမှာသတင်းသွင်းနေတဲ့အခိုက်နောက်အကားတွေဘုရားရှင်ရဲ့တပည့်တွေကဘာဖြစ်လာလဲဆိုလို့ရှင်ဘုံကံကြီးမားလာတာပေါ့နော်မန္တောလာဘသက်္ကာရောနိဗ္ဗတိတဲ့ဘောဓဘေသစ္စာတိဟထဘောဓဘေသစ္စာတိဟထမနုဿဝိဟာရံပုဝိသေတောတဲ့အဲ့တော့အာဒဂရကမတွေကဘောဓအဘောစားတွေနောက်တကဘေသစ္စာဆေးတွေကင်ဆွဲပြီးတော့ကျောင်းလာတဲ့အခါမှာကုဟေသတ္ထာကုဟေသာရိပုတ္တောကုဟေမဟာမောက္ခလာနောကုဟေမဟာကတ္တဗ္ဗထေရောကုဟေဗတ္တိယထေရောကုဟေအနုရုဒ္ဓထေရောကုဟေအာနန္ဒထေရောကုဟေပကုထေရောကုဟေကိမိလထေရောတိအဲ့တော့သူကအကြောင်းလာပြီးဆိုလို့ရှိရင်ဘယ်မှာမြတ်စွာဘုရားဘယ်မှာလဲသာရိပုတ္တအရှင်သာရိပုတ္တရာဘယ်မှာလဲအရှင်မဟာမောက္ခလံဘယ်မှာလဲအရှင်မဟာကတ္တဗ္ဗကဘယ်မှာလဲအရှင်နုရုဒ္ဓဘယ်မှာလဲအရှင်အာနန္ဒကဘယ်မှာလဲအရှင်ဘဂုကဘယ်မှာလဲဘဂုမထေရဘယ်မှာလဲကိမိလမထေရဘယ်မှာလဲလို့ဒီလိုမျိုးအတိတိမဟာသာဝကနံအတိတိမဟာသာဝကနံမဟာသာဝက80ရဲ့နာမည်တွေပဲမေးတယ်တဲ့။အတိတိမဟာသာဝကနံနိသေနဌာနအောလောကင်ဒါဝိစရံတိတဲ့။အဲတော့မဟာသာဝက80ရဲ့နာမည်တွေပဲမေးကြပေါ့။ဒေဝတ္တထေရောကုဟေနိသေနောဝါထိတောဝါတိပုစ္ဆံတောနာမနတ္တိတဲ့။အဲတော့ဒေဝတ္တအရှင်ဒီဝါဒမထေရကဘယ်မှာလဲဘယ်မှာနေတယ်ဘယ်မှာထိုင်တယ်ဆိုတာကိုတရားမှမေးတဲ့လူမရှိဘူးပေါ့သောစိန်နေသည်တဲ့အဲ့တော့ဒီဝါဒကအဲ့ဒီမှာအရှင်ဒီဝါဒကစေတေတိကြံစီပြီးအဟံပိဧတေဟိသတ္တဉ္ဇေဝသတ္တဉ္ဇေဝသတ္တဉ္ဇေဝပပ္ပစီတောသတ္တေအေဝပေါ့နော်အဲ့တော့နေကေကိုညပြူထားပြီးတော့တတိသာတွေ့ပေါ်ညလာတာပေါ့နော်ငါလည်းပဲဒီသာတူမင်းသားတွေနဲ့အတူတကွယဟန်ပြုလာခဲ့တာပါပဲပေါ့အေတီပိခတ္တိယပပ္ပစီတာဒီတခြားပုဂ္ဂိုလ်တွေရတယ်မင်းမျိုးကနေယဟန်ပြုခဲ့တာပဲအဟံပိခတ္တိယပပ္ပစီတော့ငါကလည်းပဲမင်းမျိုးကနေပြီးတော့ခတ္တိယမင်းမျိုးကနေယဟန်ပြုခဲ့တာပဲပေါ့လာဘသက္ကာရဟထာမနုဿအေတေယေဝပရိယာယံတိအဲ့တော့အဲ့ဒီလူဘဝတ္ထုတွေနဲ့စွဲကြိုက်ပြီးတော့လာတဲ့လူတွေကဒီမထေရီပဲအတိတိ80သောမဟာသာဝကရဲ့အထေတွေပဲမိကြတယ်တဲ့မမနာမံဂေတာပိနတ်ပိငါးနာမည်ကိုခေါ်တဲ့လူတွေတောင်မှမရှိဘူးကိဏ္ဍနုခောသတ္တေဧကတောဟုတ်တော်ကိဏ္ဍနုခောသတ္တေဧကတောဟုတ်တော်ကိဏ္ဍနုခောသတ္တေအဘယ်သူနဲ့ဧကတောဟုတ်တော်ပေါင်းပြီးတော့ကံပတာတဲ့တော်အဘယ်သူကိုကြီးညိုစေပြီးတော့မမလာဘသက်္ကာရံနိဗ္ဗတယဖြစ်စေရဖြစ်ရပါဖြစ်စေရပါမလဲ။ဟောဒီမှာလာဘသက်္ကာရဆိုတာလေကအဲ့လိုဒီမှာသက်သွားတာပဲပေါ့နော်။ဒီအရှင်ဒီဝါဒကိုသက်သွားတာပဲ။ तू ကလက်လာဘပုံများချင်းနဲ့ကြော်စိုးချင်းနဲ့သူများကိုအားကြပြီးတော့မထေးတွေအားကြပြီးတော့ तू ကသူ့ရဲ့စိတ်မှာဒီမထေးနိုင်ပဲနဲ့လာဘသက်္ကာရကိုလိုမှုလိုလားမှုကိုသူမထင်းနိုင်ပဲနဲ့ဒီလိုဖြစ်သွားတာပေါ့နော်ဒါမကောင်း
တဲ့လန်ခီကိုစဖို့အတွက်သူ့ရဲ့စိတ်မှာဒါဝင်လာတာပဲသူများကြော်စောသလိုသူများထင်ရှားသလိုအဲ့လိုမျိုးဖြစ်ချင်တာနဲ့ပဲဒါလမ်းမကိုရောက်သွားပြီပေါ့နော်အတွေ့အကြုံတစ်ခုမှားသွားပြီအထက်သားတဲ့အစ်တာတဟောဒီတဲ့အဲ့ဒီမှာ तू ကဘယ်သူနဲ့ပေါင်းရမလဲလို့ तू ငါဘုန်းကံကြည့်အောင်ဘယ်သူနဲ့ပေါင်းရမလဲလို့ကြံတဲ့အခါမှာအဲ့ဒီမှာအကြံဖြစ်လာပြီအထက်သားအစ်တာတဟောဒီတဲ့ဘလိုကြံစီတဲ့ဆိုလို့ရှင့်အယံခောရာဇာဘိဘိသာရောတဲ့အယံခောရာဇာဘိဘိသာရောတဲ့ဘိဘိသာရမင်းနဲ့ဘိဘိသာရမင်းရလဲပဲဤဘိဘိသာရမင်းရတဲ့ပထမဓာတ်တနေနေဝမြတ်စွာဘုရားကိုပထမဦးဆုံးဖူးမြင်တဲ့အခါတုန်းကပင်ပေါ့ဖူးမြင်ခြင်းပင်ပဲဧကာဒသဟိလဟုတေဟိဆိုတသိန်းနဲ့နှစ်ပေါင်းဧကာဒသဟိလဟုတေတသိန်းနှစ်ပေါင်းသောအပုဂ္ဂိုလ်တွေနဲ့ဆိုတော့သူနဲ့အတူတကွဖြစ်တာကပုံနာတွေတကြွတွေအဖျားသွားဖူးတာပေါ့နော်တသိန်းနှစ်ပေါင်းနဲ့သွားဖူးတဲ့အခါမှာတဲ့သတ္တေသောတပတ္တိဖလေပဋိဋ္ဌိတောအဲ့တော့ तू ကမြတ်စွာဘုရားကိုပထမဆုံးအကြိမ်ဖူးမာတဲ့ဖူးကြတဲ့ကကိုပဲမင်းပုံနာတကြွတွေနဲ့ခြံရံပြီးတော့သွားတာကိုအဲ့သွားတဲ့အခါမှာပုံနာတကြွတွေနဲ့တသိန်းနှစ်ပေါင်းတော့ပုံနာတကြွတွေနဲ့သူသောတာပန်ဖြစ်သွားခဲ့တယ်။နသက်ကအေတေနသတ္တေဧကတောဘုဂုတုအဲ့ဒီဘိဗိသာရမင်းနဲ့ပေါင်းလို့လည်းမဖြစ်ပါဘူးပေါ့။နသက်ကအေတေနသတ္တေဧကတောဘုဂုတု။ကောသရရညာပိသတ္တေနသက်ကဘုဂုတု။ဒါဆိုလို့ရှိရင်နောင်မင်းတစ်ပါးရောကောသရမင်းနဲ့လည်းပေါင်းလို့မဖြစ်ပါဘူး။အယံခောပနာရညောပုတ်တော်တဲ့။ဒီဘိဗိဒနာမင်းရဲ့သားဖြစ်တဲ့အဇာတသတ္တုကုမာရောတဲ့အဇာတသတ္တုမင်းသားလေးကတော့ကတ္တစီကုဏဒောတိနာသာနာတိတဇုတယောက်ရဲ့ဂုဏ်တွေအပြည့်တွေကိုမသိဘူးဆိုလိုတာတော့မခွဲခြားနိုင်သေးဘူးပေါ့နော်ငယ်သေးတဲ့အတွက်ကြောင့်ဘာလားညာလားဆိုတာကိုကောင်းတဲ့အကောင်းဆိုးကိုမခွဲခြားနိုင်သေးဘူးပေါ့မခွဲခြားနိုင်သေးတဲ့အရွယ်ဖြစ်တယ်ပေါ့နော်ဒါအသိဉာဏ်နှုတ်သေးတဲ့အချိန်မှာလက်ပြမယ်လေးလင်းမယ်ဆိုလို့ရှင်အရတဲ့ပုံစံနဲ့သူတွေးတာပေါ့နော်အေတေနသတ္တေဧကတောဘောဝိတံမီဒီလိုဆိုလို့ရှင်တော့ဒီမနုမနတ်လေးဒီမင်းသားလေးနဲ့ငါပေါင်းမရမယ်လို့ဒီလိုမျိုးတွေးလိုက်တော့အေတေနသတ္တေဧကတောဘောဝိတံမီဒီတော့တဲ့ကောမန်ပြီးတော့တဲ့အဲ့တော့အခုကမြတ်စွာဘုရားဗမာနေရာလဲဆိုလို့ရှင်အာဒီမှာကောမန်ပြီးမှနေတာအဲ့တော့ဒီဘိဗိသာရမင်းဟာရာဇဂျိုမှာပေါ့အာဇာတသတို့ဘိဗိသာရတို့လာဖာကရာဇဂျိုမှာအဲ့ဒီအတွက်ကြောင့်သောကောသံပိတောရာဇကဟံကံတော်ရယ်ကုမာရကဝန္နအဘိနေမင်းနေတော်ရယ်ကောသံပိကနေရာဇဂျိုသွားပြီးတော့ဘာလို့တာလဲဆိုလို့ရှင်သူကဘလို့ဖန်ဆင်းတာလဲဆိုလို့ကုမာရကဝန္နဘိနေမင်းတော်ရယ်အဲ့တော့လူလင်ပြိုလေးမင်းသားငယ်လေးပုံစံဖန်ဆင်းတယ်အဲ့ဒီမှာသူကဘာဒီလို့တာလဲစတ္တာရောအာဒီဝိသေမွေလေးကောင်ပေါ့စိတ်ပြင်းတဲ့မွေလေးကောင်ကိုတဲ့စတုသူဟထပါတိသူတဲ့စတုသူဟထပါတိသူအာလက်နှစ်ဖက်ခြေတစ်ဖက်မှာတကောင်စီပေါ့ခြေမှာတကောင်အာခြေနှစ်ဖက်မှာဆိုလို့ရှိရင်တကောင်စီလက်နှစ်ဖက်မှာဆိုတဲ့တကောင်စီအဲ့တော့လေးကောင်အေကံဂီဝါယပိလန်တေသွားတကောင်တော့လက်ဘေးမှာခြေဆွဲထားတယ်တကောင်တော့လက်ဘေးမှာခြေဆွဲထားတယ်အေကံသီသေးတဲ့တကောင်ကတော့ခေါင်းပါလေဘာလို့ပုံစံနဲ့လဲဆိုလို့ရှိရင်ဆုံးဘတကံကတ်တော်တဲ့အနှံ့ရှုံနေတဲ့ပုံစံကိုပြုတ်ပြီးတော့တဲ့အေကံတန်ဂရိတ်တော်တဲ့တကောင်အေကံတကောင်တည်တည်ဥက္ကောင်း၌ပန်းကူးနှင့်တူတည်ကိုတဲ့ကတ်တော်ပြု၍အေကံတကောင်တော်တဲ့အေကံတန်လက်ဝဲတစ်ဖက်ပခုတ်ထက်၌ကတ်တော်ပြု၍တဲ့အဲ့တော့တကောင်ကတော့လက်ဝဲတစ်ဖက်ပခုတ်ထက်မှာတဲ့အဲ့တော့ဒါဆိုလို့ရှိရင် तू ကပြောရမယ်ဆိုလို့ရှင်အခန္ဓာကိုယ်တစ်ခုလိုလဲတွေခြေတွေရောခေါင်းတွေရောလက်ရင်းတွေရောအဟိမေခလာရတဲ့မွေဆိုတဲ့အာဒဇာနဲ့ဆင်ထားပြီးတော့တဲ့ခန္ဓာကိုယ်တစ်ခုလိုမှာမွေနဲ့ तू ကဟိုမွေတွေအကုန်လုံးရစ်ပတ်ပြီးတော့ဒဇာဆင်ထားတဲ့သဘောပဲပါမဟုတ်နော် तू ကတော့ဒီမှာမွေပန်းကိုလို့ပြောတာပေါ့နော်တချို့မြန်မာပြန်လေးမှာအဲ့လိုပန်းဆင်ပြီးတော့ तू ကဘယ်ကနေလာလဲဆိုလို့ရှင်အာဂါမတောဩရုရှာတဲ့အပေါ်ကနေပြီးတော့ဆင်းလာခေါင်းငယ်နေဆင်းလာတယ်အဇာတတထုသအုတ်စင်ကြီးနေတိတ်တော်အဲ့တော့မင်းသားလေးရလည်းတယောက်တည်းဒီသူ့တိုက်ခိုင်းမှနေတဲ့ချိန်ပေါ့နော်မင်းသားလေးရရင်ခွင်မှာအပေါ်နေဆင်းလာပြီးတော့အုတ်စင်ကြီးနေတိတ်တော်ရင်ခွင်မှာထိုင်လိုက်တယ်ပြီးတော့အဲ့ဒီမှာဒေနဖိတေနာဒေနအဲ့ဒီအဇာတတမင်းသားကြောက်တဲ့အဇာတကြောက်လန့်လန့်နေပေါ့နော်အဇာတတမင်းသားလေးကအာနေတိတ်တော်ဒေနအဇာတမင်းသားသည်ဖိတေနာကြောက်သည်ဟုတ်တော်ဖြစ်၍ဟုတ်တော်ဖြစ်၍ကောတိတော်မင်းဘယ်သူလဲလို့ဝုတ်တေဆိုလဲတော့အဟံဒေဝတတ်တို့ဒီငါးဒေဝတတ်ပဲပေါ့ဟောတော်ဆို၍တဲ့
အဲ့ဒီအခါမှာပြောငါဟဒေဝတ္တပဲလို့ပြောပြီးတဲ့အခါမှာတန်တဘယဝိနောဒနတံလေအဲ့ဒီမင်းသားလေးကြောက်နေတာကိုကြောက်စိတ်ပြောင်းသွားအောင်ဆိုပြီးတော့တန်အတ္တဘောင်ဝပရိသန္ဓရိတ္တဝါအစကဖန်ဆင်းထားတဲ့မွေတွေရစ်ပတ်ထားတဲ့မင်းသားရောင်ဆောင်ထားတဲ့အသွင်ကိုဖျောက်ပြီးတော့သံဃာတိပတ္တစီဝရတရောတဲ့လက်ထပ်သင်္ကန်းကြီးတွေလက်ဘေးတွေသင်္ကန်းတွေနဲ့ယဟန်အသွင်ပြန်ယူပြီးတော့ပူရတော်ထက်တော်အဲ့ဒီရရှိမှတည်ပြီးတော့တန်ပတာတဲ့တော်လာဘသက်္ကာရံနိဗ္ဗာန်တည်တည်အဲ့တော့တန်ပတာတဲ့တော်တဲ့အဲ့ဒီဒေဝတ္တကဒေဝတ္တမင်းသားလေးကအဲ့ဒီဒေဝတ္တကမင်းသားအဇတတမင်းသားလေးကိုကြီးညိုစေသွားပါဘလို့ကြီးညိုပါလဲဆိုလို့ရှိရင်ဒါကငယ်ရွယ်နှုနယ်တဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ကောင်းတာဆိုတာမခွဲခြားနိုင်တဲ့ပုဂ္ဂိုလ်ကိုဒါလောကီအဓိပ္ပာယ်နဲ့လဲစားလိုက်တာပေါ့အဲ့ဒီအမှာဟိုကောင်းကောင်းဆိုးဆိုးမခွဲခြားနိုင်တဲ့အရွယ်ဖြစ်တဲ့အတွက်ကြောင့်တန်ပတာတက်တော်ကြီးညိုပြီးတော့တဲ့ဘာဖြစ်သွားလဲဆိုလို့ရှင်လာဘသက်္ကာရံနိဗ္ဗာန်တေတိအဲ့တော့သူကဘသူ့ကိုခြေကန်းလိုက်တာလဲဆိုလို့ရှင်အသိဉာဏ်နှုတ်နေပြီးတော့သူ့ကိုပေးနိုင်ကမ်းနိုင်မဲ့ပုဂ္ဂိုလ်ကိုဒါခြေကန်းလိုက်တာပဲပေါ့နော်အဲဒါလဲကြောက်စရာကောင်းတာပေါ့နော်ဒါကဟိုအခုမှမဟုတ်ဘူးပေါ့နော်ဒါကဒီလော့ကီပင်ရှင်တွေလော့ကီရဲ့အလှက်ပတ်တွေဆိုတာဒီဖျားခဲ့တဲ့ကံကလူပဲရှိတော့ဟုတ်နော်ရှိတော့တန်ပတာတဲ့တော်ကြီးညိုစေလိုက်တယ်ဒီမင်းသားလေးဟာဒါအသိဉာဏ်နှုတ်နယ်တဲ့အချိန်မှာ तू ကောင်းတာဆိုတာမခွဲခြားနိုင်တဲ့အချိန်မှာပဲဒီဒေဝတ္တကလော့ကီအေတီဘတ်နဲ့ तू ဖြားကြောင်းလိုက်ပြီဖြားကြောင်းလိုက်တဲ့အတွက်ကြောင့် तू သူ့အတွက် तू လိုချင်နေတဲ့တခြားသူစီကမရနိုင်တဲ့တရားမောင်းနှင်းနဲ့မရနိုင်တဲ့ဥစ္စာကို तू ဖန်ဒါရယူလိုက်ပြီပေါ့နော်တမန်တကာကိုဖန်လေးရယူလိုက်ပြီဘယ်နည်းနဲ့ရမလဲပေါ့လာဘသက်္ကာရကိုလာဘသက်္ကာရနိဗ္ဗတေတိဖြစ်စီပြီတဲ့သောလာဘသက်္ကာရပြိပုတော်တဲ့အဲ့တော့ဒါမင်းကပြောရမယ်ဆိုလို့ရှိရင်အေရှင်မင်းသားကိုးကွယ်ပြီဆိုတော့လာဘသက်္ကာရအပြိပုတော်တဲ့အဲ့တော့လက်လေးပူဇော်သက်္ကာရနှိစ္စတိဖြစ်ပြီတဲ့အဲ့ဒီမှာစိတ်ကြီးဝင်လာပြီပေါ့နော်အဲ့တော့ဦးဇင်းတို့ဆရာသမားတွေတစ်ခါတည်းပြောတယ်လူတယောက်ကတဲ့ဟိုပစ္စည်းတွေတအားကြီးဟိုဟာဖြစ်နေပြီတကုတ်အာနာတွေကြီးထွားနေတဲ့အချိန်မှာသူ့ကိုပွားပြောလို့မရဘူးပေါ့သူကစကားနားမဝင်ဘူးပဲနားမဝင်တော့ဘူးပေါ့နော်အဲ့တော့လူတယောက်ကဟိုအခြေခံပြောရမယ့်အခြေဆိုတာရှိတယ်ပေါ့နော်အဲ့တော့လူတယောက်စီးစီးဥစ္စာတအားဖြစ်ထွန်းနေပြီဆိုလို့ရှိရင်အဲ့ဒီအချိန်မှာသွားတားလို့တချို့ကိစ္စတွေတားလို့မရနိုင်ဘူးပေါ့အဲ့ဒါဆရာသမားကတစ်ခါတည်းကြားလို့ရှိရင်အဲ့ဒီကပြောတယ်အခုလဲဒီလိုက်ပဲလာဘသက်္ကာရပြူတော်တဲ့အဲ့ဒီဟာတွေသူနှမ်းမိုးလာပြီဆိုတော့ဘာဖြစ်လာလဲဆိုတော့သူမန်တွေတက်ကြွလာပြီသူလှုပ်တိုင်းဖြစ်တယ်သူနောက်မှာရှိတယ်ဆိုတဲ့စိတ်နဲ့သူဝင်လာတယ်။အဟံဘိက္ခုတံဃာပရိဟရိတာမိဒီယဟန်တံဃာကြီးကိုယဟန်တံဃာကြီးတစ်ခုလုံးကိုဘိက္ခုတံဃာကြီးတစ်ခုလုံးကိုဘောဓမဖရာလက်အောက်မှာရှိနေဥစ္စာငါအောက်ဆွဲယူမယ်ဆိုပြီးတော့ငါခေါင်းဆောင်မယ်ဆိုတဲ့စိတ်မျိုးဖြစ်လာပြီပေါ့နော်။အဟံဘိက္ခုတံဃာပရိဟရိတာမိတိပပကံစိတ်တံဥပါဒိတဝါအဲ့တော့ယဟန်တံဃာကိုဆွဲယူမယ်ငါအုပ်ချုပ်မယ်ဆိုတဲ့အဲ့လိုမျိုးစိတ်ဖြစ်ပြီဆိုတာ ਨੇ ။သဟစိတ်တုပါဒေနအဋ္ဌိတောပရိဟာယေတောအဲ့တော့လောကီအဋ္ဌုဘဖြစ်တဲ့အတွက်ကြောင့်အကုသိုလ်စိတ်တုဘဒီမှာဖြစ်ပြီဆိုတာနဲ့တကောဟန်နေပြီးတော့ဆိုးရွားသွားပြီအဲ့ဒီမှာသတ္ထာရံဝိရုဝနဝိဟာရီသရာဇိကာယပရိသာယဓမ္မံတင်လင်တံအဲ့တော့ဝိရုဝန်အကြောင်းမှာအဋ္ဌိတောပရိဟာသတ္ထာရံဝိရုဝနဝိဟာရီတဲ့သရာဇိကာယမင်းနဲ့တကွာသောပရိသတ်နော်မင်းနဲ့ပရိသတ်ဓမ္မံတင်လင်တံဝန်တိတော်ရှိခိုး၍ဩဋ္ဌာယတနာအင်းစလေလက်အုပ်ကိုပက္ကရှချင်းညောင်ပြီတော့အဲ့တော့အဲ့ဒီမှာမင်းဒါပြိသတ်အလယ်မှာပေါ့သူတကိုးကလည်းရုပ်သွားပြီတကိုးကလည်းဆုပ်ရုပ်သွားပြီဒီဘက်မှာတကိုးဆုပ်ရုပ်သွားအဲ့ဒီအချိန်မှာဝိနုံအကြောင်းမှာဖခင်ကသရာဇိကာယပြိသာယဓမ္မံဒေသင်တံဆိုတာမင်းပြိသတ်မှာတရားဟောနေတဲ့မြတ်စွာဘုရားကိုဝန်ဒိတော်ရှိခိုးပြီတော့ဩဋ္ဌာယတနာအစ္စလေပက္ကရှအဲ့တော့လူလဲကောင်းပါပဲလက်အုပ်ချင်းညောင်ပြီတော့လျှောက်တယ်ဘဂဝဗန္တိဣတာရဟိဇေနောတဲ့ဘဂဝါဗန္တိဣတရဟိဇေနောဇေနောဥဥနေပါပြီဝုဒ္ဓောကြီးရင်နေပါပြီမဟလကောကြီးသည့်အဖြစ်ကိုယူနေပါပြီအပ္ပသောကောတဲ့အာထုသူအဖြစ်အာထုသူအဖြစ်မရှိသည်ဝါကြောင်းကြမရှိသည်ဟုတ်တော်ဖြစ်၍ဒိဋ္ဌဓမ္မဒုက္ခဝိဟာရံမျက်မှောက်ပွား၌ချမ်းသာစွာနေကြောင်းဖလတ်သမဘတ်ကိုတဲ့အနုယောဇတုအဖန်ဖန်အာထုတော်မူပါတဲ့အဟံမာတိဘိက္ခုတံဃာယဟန်တံဃာကိုပရိဟရိတာမိဆောင်ရွက်ပါမယ်မေတပည့်တော်အားဘိက္ခုတံဃာယဟန်တံဃာကိုနေရာဒေထအနှင်းပါပြောရမယ်ဆိုလို့ရှိရင်တချို့စကလုံးတွေကတော့
จ้างไล่เดโซลูชันเนี่ยน้าทางลูกก้าวไปไหมตู้เย่เสียมากะมุ่งยิ่งเสียกูไม่มีวุโซลูชันหรอกสกิลงกูเวจีไหมโซลูชันหรอกก้าวในหาดีอันยัยตัวแต่แกกูเวน้าทางลูกก้าวนั้นยัยเสียก่อนมุ่งยิ่งเสียกูไม่ตีวุโซที่มาแล้วจีใจเวชินดีวัดได้กะยังสอบยาบ่ยังสอบยาคุเดี๋ยวเรื่องจีบาบีเป็นแม่ลาวาอยู่บ่เนาะเออนานานี่นี่เวนี่ว่าบ่แอปเปิลดูก็ได้ทั้งแต่มาดูข่าววิการนั้นดูอยู่เสร็จดูนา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 นี่นี่นี่บีเราพลัดทำมาแบบเว้นซาร์มบ้าลูกที่เราเช่าดาวไปบ่เนาะเออเบคุตังเงี้ยบริหารทำมีเนียได้ทั้งมีเบคุตังเงี้ยที่โอชูยูกิซารีที่ยังตั้งงานเนี่ยโอชูอะไรจะเสียชูบาร์เนี่ยดีกิซารีที่บีเราตั้งท้าบ้าสิ่งที่นานานี่นี่นี่ว่าลูกที่ได้เปลี่ยวว่าเออที่มาเป็นเนี่ยจีนเอาที่มาเราไม่เปล่าบ่เนาะวันนี้มาจ้าเราไปลงจีนลงข่าวเช้าเนี่ยลงจีนลงข่าวลูกมันรู้บ้านเนี่ยบ้างงานอ่ะแต่เป็นที่ดีพี่เดชินารีบูดาราดูสิมามกันแล้วดูดามาแม่เนมบูบอกอันนี้มาดีมารัฐาราคิลละคิลละแล้วก็วาดีน่าสุดเลยอุตส่าห์มาโยร่าพยายามดีน่ามาโยด้าคิลละแล้วก็วาดีน่ามาโยขึ้นมาเนี่ยสบายลงจีต้องเลยเข้ามางาเช่นรู้เช่นารีบูดาราดูสิมามกันแล้วดูดามาเบิกกันเขาอันนี้ผู้ไม่ใช่ผู้บอกเมนลูเมนลูแต่ด้วยสาเหตุบุกูปิซิลีแต่ด้วยเนี่ยดูเลยปิซิลีว่ากูต้องส่งเลยบุกูงานมันด้วยกูเอลูพิโอไลน์นะเอลูบริษัทเลยมาพิโอได้ด้วยจังตัวพยัญชนะบอกมาตัวอาการดับเฉพาะอะไรที่มาแล้วที่อะไรเอาจริงช่วยท่าก่อนนะแล้วก็อดรับพิโอสุดยิ่งเลยถ้าดีว่าได้กับพิโอได้ไอพิโอได้เข้ามาตั้งแต่เมื่อสัปดาห์ที่ปลุกจีมองไลน์ได้สุดยิ่งคิลาดะก้าวาเดน่าอะป้าตาเดตัวคิลาดะก้าวาเดน่าแต่ด้วยล่ะส่งไปเอาดอกปิซิลีวากูสามเดือนดูพิโอสูจังสกัดไปอะป้าตาเดตัวจีมองอยู่อ๋อเมนูโอ้ปิซิลีวาแต่ด้วยเนี่ยล่าดันนั่นดูเด็บแต่ด้วยเนี่ยล่าดันนั่นดูเด็บปิซิลีวากูต้องส่งนี่เลยปุ๊กงาแต่งากูมาอันนี้ไหนกูรู้ที่รู้พิโอได้ด้วยจังตัวคิลาดะก้าวาเดน่าอะป้าตาเดตัวไม่ได้คิดอ๋ออันดับแม่นอีแม่ปัตเตมันแต่ถ้าเกิดอาการนั้นเป็นได้ด้วยประการนี้เอริพระมาอุสุตุพยาชินบอกมาอันยูอาการดับเพื่อไว้บ่ดูกูรู้ว่าเลมาแต่ด้วยสารุปโยอาการนั้นเอริแต่ด้วยสารุระบาลุปโยอาการเลยสูรุษย์เอริมาหรอดูกูตีกาพยัญชนะเลยเจจามาหรอบาลุปโยอาการเลยสูรุษย์ธรรมยันละเดนเนี่ยยาธารามูบริจิตเวน่าไม่สาสีวานีเนี่ยบ่เนาะပြောရမယ်ဆိုလို့ရှိရင်ဒါဟိုရှင်အာဇာတသက်စီရနေပြီးတော့ဒီဆုံးအုပ်တွေရတယ်ဆိုတာဒီဟိုသမဏအကျင့်ဝန်ကိုကျင့်ပြီးတော့ကန္နာဒူရာအာဒီပရိယတိတောင်ဝပရိပတိတောင်ဝဟိုထမ်းဆောင်ပြီးတော့ရတာမျိုးမဟုတ်ပဲねသူ့ရဲ့ logi 80ပတ်နဲ့လှက်ဖြာပြီးတော့ရလာတဲ့အတွက်ကြောင့်ဒါဒီမိစ္ဆာဇီဝတွေပဲเนาะမကောင်းတဲ့ဖြစ်ဟိုတဲ့ဥစ္စာပေါ့เนาะအဲ့ဒီအတွက်ကြောင့်ဒီလိုမျိုးရတဲ့ဆုံးနေကုန်းတွေကိုပြီးဝဲတဲ့အတွက်ကြောင့်တတွင်နဲ့အလားတန်တူတဲ့ပစ္စည်းလေးပါးကိုသုံးဆောင်တယ်လို့ဘုရားရှင်ကဒီမှာပြောတာပေါ့အဲ့ဒီအတွက်ကြောင့်သူ့ကိုအဲ့လိုပြောရကောင်းလားဆိုပြီးတော့ဘုရားရှင်ကမှအရင်ညှို့ဖွဲ့သွားတယ်အဲ့ဒီမှာအထသဘဂဝါရာဇဂဟေပကသနိယကံံကာရီတိအဲ့တော့ဒီပကသနိယကံကဒီမှာအချင်းလေးပဲပကသနိယလို့ပြောအဲ့တော့ဥစဉ်ဘာနဲ့တူတယ်လဲလို့ဟိုလိုင်းစင်စားကြည့်လိုက်တော့ဘာနဲ့တူလဲဆိုလို့ရှင်တချို့အဖွဲ့အစည်းတွေကုမ္ပဏီတွေမှာဆိုလို့ရှင်ဒီဒစုတယောက်ကဒီဖွဲ့စည်းထားတဲ့အကျင့်ဝန်းနဲ့မညီဘူးဟိုအကျင့်ပြည့်ချစားမှုရှိတယ်ဆိုလို့ရှင်စာထုတ်ပြန်တယ်ပေါ့နော်ဒီပုဂ္ဂိုလ်ကဒီဖွဲ့စည်းမှာယခုအခြေအနေစပြီးတော့သူဟာအသင်းကနေပြီးတော့ထုတ်ပယ်လိုက်ပါပြီအကျင့်ဝန်းနဲ့မညီတဲ့အတွက်ကြောင့်အဲ့ဒီသူလုပ်တဲ့ကိစ္စတွေကိုအသင်းနဲ့မပတ်သက်ပါဘူးသူတောင်းပဲပေါ့သူလုပ်တဲ့ကိစ္စသူတောင်းဝန်အသင်းကတောင်းမယူနိုင်ဘူးပေါ့ကုမ္ပဏီဆိုလို့ရှင်လေဒီသူဟာဝန်ထမ်းမဟုတ်တော့ပါဘူးအခုဝန်ထမ်းကနေပြီးတော့ရက်ဆက်လိုက်ပါပြီပေါ့သူရဲ့လှုပ်ဆောင်ချက်တွေဒီကုမ္ပဏီနဲ့မသက်ဆိုင်တော့ဘူးလို့အဲ့လိုမျိုးစာထုတ်ပြန်တယ်လို့ပဲဒီပကသနိယကံမှဆိုတာလေပကသနိယကံမှဆိုတာလေအဲ့ဒီမှာပကသနိယကံကိုခိုင်းတာကဘုသူ့ကိုခိုင်းတာလေဆိုလို့ရှိရင်ရှင်သာရိပုတ္တရာကိုခိုင်းတာဒီရာဇဂုံမျိုးတဲ့ကိုပတ်ပတ်လဲပြီးတော့ကျင်ညာပေါ့ဘလို့ကျင်ညာခိုင်းတာလေဆိုလို့ရှိရင်အခုခြေကနေစပြီးတော့ဒေဝတ္တရဲ့ပြူတာတွေပြောတာတွေဆိုတာဒီဒေဝတက်နဲ့ပဲဆိုင်တယ်ဖះနဲ့မသက်ဆိုင်ဘူးပေါ့အဲ့ဒီလိုမျိုးဒီရာဇဂိုမျိုးမှာလှဲ့လေပြီးတော့ကံပြူရတာပေါ့နော်အဲ့တော့ဒါကကံမောစာနဲ့ညံ့ပြီးတော့ပြူရတဲ့အတွက်ကြောင့်ဒီမှာပကံနိယကံမန်လို့
ตรงน่ะปะเนาะดูเลิกได้แกนตู้หาตู้เยตู้ตองเบ้ปะพะยาเนี่ยพะยาปรารถนาเนี่ยไม่เสร็จไสดอวูรู้ไอ้รู้จิญญาไล่ตาปะเนาะดาราสุจุญุมาศีลาริพุทธะไล่ไปแล้วจิญญาต่อเด้ปริสัตต์ต่อเด้ดานี้อะหังตามณีนะโกตมินะไอ้รู้ดาปกันตนี่อ่ะปุขันธ์นะพี่ซะอะซะฟัสซี่อ่ะนี่ทุบไปคันทุบไปคันยะตะโลเว้ยปะไอ้นี่มาเทวดาก็ตู้ด้วยพี่ต่อเด้ปริสัตต์ต่อดานี้อะหังตามณีนะโกตมินะเด้ปริสัตต์ต่อซะซ้นเปอัดปีบะดุกูเลยซะอะหังง่ากูซะဒီမှာဒီကိုဆိုတော့ဒါဒီဝုဒ္ဒကံပေါ့နော်ဝုဒ္ဒကံဘသူကစွန့်တာလဲဆိုတော့တမဏိနာဂေါတမေနာယံဂေါတမပြီးဆိုသူဒီအဝုဒ္ဒကတ္တမို့လို့တတိယနဲ့ထားတယ်ပေါ့ယံဂေါတမဒီငါ့ကိုစွန့်ဟောက်အပ်ပြီးဣဒာနေသအနတ်ထံဂရိတာပြီးငါနဲ့မဆိုင်တော့ဘူးပေါ့ငါ့ပေါ်ကျေးဇူးမရှိဘူးငါအကျိုးမဲ့ကိုပြန်လုပ်မယ်ဆိုပြီးတော့ငါလက်တို့ပြန်မယ်ဆိုတဲ့သဘောပေါ့နော်အာဒါငါနဲ့ငါ့ကိုဖျားကသမဏယံဂေါတမဒီမှာဖျားဆိုတာတော့သူမသုံးတော့ဘူးသမဏဂေါတမဆိုတဲ့စကားလုံးသုံးသွားပြီပေါ့နော်အဲအာသမဏိနဂေါတမငါ့ကိုဆုံးနှုတ်လိုက်ပြီတမိုင်းကြားတယ်နော်တမန်ကြားတယ်ဗျာအဲဦးဇေကဒီမစာရွက်ပဲကြည့်မယ်ဆိုတော့တယောက်တည်းပြောနေအသက်ကြာသွားတယ်ဆိုလို့ကျင်ဦးဇေမသိပဲနေပါစေတမန်ကြားပါတယ်ဗျာဣဒာနေသာအနတ်ထံဂရိတာမိငါအကျိုးမဲ့ကိုဖရာရဲ့အကျိုးမဲ့ကိုပြုမယ်ဆိုပြီးတော့အဇာတသတ်တို့ဥပသင်္ကမိတ်ဘွားတဲ့အဇာတသတ်စီကိုချိကက်ပြီးတော့ပုပ်ဘေခောကုမာရမနုဿာဒီကယုခာတဲ့မင်းသားလေးပေါ့အရင်တို့ကတော့လူတွေကအသက်ရှင်ကြပါတယ်ပေါ့ဣဒာရဟိအပ္ပယုခာယခုချေယခုတော့သတ်တန်းတွေတိုးလာပြီပေါ့ဌာနခောပဏိတံဝိဇ္ဇတိယံတော်ကုမာရောဝသမာနောကံကရိယာတိမင်းကအရှိမင်းသားဘဝနဲ့သင်လည်းသေသွားနိုင်တယ်ပေါ့အဲ့တော့ဖြစ်နိုင်တယ်ပေါ့ဌာနံကောပဏိတံဝိဇ္ဇတိယံတောကုမာရောဝသမာနောကာလံကရိယာတိအရှိမင်းသားဘဝနဲ့မင်းသေသွားနိုင်တယ်ဒေနိုင်တောကုမာရပိတရန်ဟန်တော်ရာဇာဟောတိသတ္တန်တို့တဲ့အတွက်ကြောင့်မင်းဖေသက်ပြီးတော့မင်းလို့ပါပေါ့ရာဇာတိုက်ပြီးအုပ်ချုပ်မင်းလို့ပါပေါ့အဟံဘဂဝန္တဟန်တော်ဘုဒ္ဓောဘဝိတံမိငါကဖះကိုသက်ပြီးတော့ညစွာပြောသတ်ပြီးတော့ဖျားလုံးမယ်ပေါ့ဣတိသူဟောတွာဆို၍တသမေရင်းစေပဋိဋ္ဌိတိအဲ့တော့အချင်းချိုးလိုက်ပြီပေါ့နော်အဲ့ဒီမှာအစတတလည်းသူ့အဖေကိုထောင်တွင်းအဲထောင်တွင်းအချင်းချပြီးတော့သတ်ပြပြီးတော့မင်းဖြစ်လာတဲ့အခါမှာပေါ့တသမေရင်းစေပဋိဋ္ဌိတိတသမေရင်းစေပဋိဋ္ဌိတိတထာဂတသဝဒါယမြတ်စွာဘုရားကိုသတ်ဖို့ရန်ပေါ့ပုရိသေပယောဇစ်တော်တယ်အဲ့ဒီမြတ်စွာဘုရားသတ်ဖို့အတွက်အဲ့မှာလှုပ်ခတ်လိုက်တာအာနှစ်ယောက်လှုပ်ပြီဆိုလို့ရှိရင်နောက်ထပ်၄ယောက်လှုပ်ပြီ၈ယောက်လှုပ်အဲ့လိုနီးနေလှုပ်လိုက်တဲ့လူတိုင်းကအာဘုရားရဲ့တရားနာပြီးတော့သောတပန်နေဖြစ်သွားပေါ့ဒေသုသောတပတ္တိဖလံပတ်တော်တယ်အဲ့ဒီပုဂ္ဂိုလ်တွေကလည်းလှုပ်လိုက်တယ်လှုပ်လိုက်တော့လူသတ်သမားတွေကဘုရားကိုသတ်ဖို့အတွက်လှုပ်လိုက်တဲ့ပုဂ္ဂိုလ်ကသောတပန်ဖြစ်သွားတယ်နေဝတေသုအဲ့ဒီဘလုံးမအဲ့ဒီမျိုးမရတော့ဘူးအခါမှာတော့အဲ့လိုသတ်ခိုင်းလို့မရတဲ့လူလှော့ပြီးတော့သတ်ခိုင်းလို့မရတဲ့အချိန်မှာတော့သိဉ္ဉံဂိစ္ဆကုတပပဏံပြီးတော့ကိုယ်တိုင်ပဲဂိစ္ဆကုပေါ်တောင်တက်ပြီးတော့အဟမေဝသမဏံဂေါတမံဇီဝိတာဝရပိတာမိငါကိုယ်တိုင်ပဲဖျားကိုသတ်မယ်ဆိုပြီးတီလံပဝိစိတေပဝိစိတောရူဟိရုပ္ပါဒကံမံအဲ့တော့သွေးယူစီးတဲ့ကံပေါ်နော်ရောဟိတုပါဒကံသွေးကိုဖြစ်စေတတ်သောကုဏ္ဏသီလံကြောင့်တို့ကိုပဝိစေတွာလှိတ်ချ၍တဲ့အဲဒီလိုမျိုးကြောင့်တို့လှိတ်ချလိုက်တဲ့အတွက်ကြောင့်ဘုရားမှာသွေးစေတည်သွားတယ်ပေါ့နော်အဲတော့ရူဟိရုပါဒကကံမှာကတ်သွားတယ်အိမိနာပိဥပါယေနမာရီတုအသက်ကွန်တော်အဲလိုသက်လဲဘုရားကအရာဘူးအဲဒီမှာနောက်ဆုံးဘယ်လိုပြန်လုပ်လဲဆိုပုဏ္ဏတပံနာရာဂီရေဝိဇ္ဇာပေတိနာရာဂီစင်ကြီးကိုအရက်တိုက်ပြီးတော့ဖလော့လိုက်ဘူးပေါ့နော်အဲ့တော့တသမေအာဂိဆန်တေအဲ့ဒီဆင်းရဲပြေးလာတဲ့အချိန်မှာအနန္တထေရောအတ္တနောဇီဝိတံသတ္ထုပရိစ္ဆေစေတောပုရတောအထာတိအဲ့ဒီဆင်းရဲပြေးလာတဲ့အချိန်မှာတသမေအာဂိဆန်တေဆင်းလာတဲ့အချိန်မှာအနန္တထေရရှင်အနန္တမထေရသူ့ရဲ့အသက်ကိုတောင်မှမငဲ့ကွယ်ပဲနဲ့ဖျားကိုအဲ့ဒီချိန်ဆိုဖျားကိုသတ္ထုမြတ်ဆိုတာပရိစ္ဆေစေတောပုရတောအထာတိတည်ပြီပေါ့အဲ့တော့ဖျားရှိမှာဖျားကိုမတိုက်ခင်သူပဲတိုက်ခံမယ်ဆိုတဲ့အနေနဲ့ပေါ့နော်
အဲ့လိုမျိုးဖျားရှိရကောက်ွယ်တယ်ဆိုတဲ့သဘောပေါ့နော်ဒါသောတာပန်ရဲ့ဂုဏ်ကြီးတွေပေါ့မို့ဇေဝိတံတ္ထုပရိစ္ဆေတ္တောပုရတောအတ္တတိတိပိသတ္ထာမြတ်စွာဘုရားသည်နာဂံဓမိတ္တောနာဂံဓမိတ္တောအဲ့ဒီဆင်ပြောင်းကြီးကိုဆိုးမပြီးတော့နာရာဂိရိဇင်မာကြီးဆိုးမလိုက်တာဆင်ပြောင်းကြီးကိုဆိုးမလိုက်တာနာဂရာနိခေမိတ္တောမြို့ကနေပြီးတော့ထွက်ဝိဟာရံကံတောကျောင်းသို့ပြန်သွားပြီးတော့အနေကသဟတိဥပါဒကေဟိအဘိဟတံမဟာဒါနံပရိဘုဇေတောအဲ့တော့ဘုရားကိုဘုရားအရှင်ကိုဆိုးမလိုက်တဲ့ကျတော့အဲ့ဒီဆင်ကဝိသံပဲပွဲမှာလူတွေကလာကြည့်တော့အဲ့ဒါဘုရားကဒီလိုမျိုးဆုံးမလိုက်တယ်ဆိုတော့ဘုရားပို့ပြီးတော့တကူကြည့်ပါတော့ဒါမဟာဒါနံပရိဘုဇေတောတဲ့အဲ့တော့လူတွေကလာလူတွေဆုံးနေဖုံးပေးတယ်ပေါ့နော်ဘုရားတသမေဒီဝေတိသန္တိပတိဒါနံအာထာရသကောတိသင်္ခါဒါနံရာဇကအာ78ကတိသောရာဇဂျူသားရာဇဂျူမျိုးသူမျိုးသားတွေကိုတဲ့အနုဘုဘေကတံကတိတောတဲ့သတုရာတိတိယပါဏသဟတနံဓမ္မာပိတယေသတိအဲ့တော့အဲ့ဒီရဲ့အဲချောပွဲမှာပေါ့နော်အဲ့ဒီညနေခင်းအတန်ဒီအဲ့ဒီတသမိဒီဝေတိသန္တိပတိအဲ့ဒီနေ့မှာဒီရာဇဂျုံမျိုးသားတွေစုဝေးတဲ့ပွဲကြီးမှာပေါ့နော်78ကတိဆိုတဲ့78ကတိသောရာဇဂျုံမျိုးသူမျိုးသားတွေကိုအစဉ်တိုင်းအနုဘုဘိကထာဟောလာလိုက်တာ8400သော8400ကျော်တန်းဝင်တယ်ပေါ့နော်78ကတိမှာ8400သစ္စာလေးပါးကိုထုတ်ထွင်းသိချင်းသည်ဖြစ်လာတော့ဆိုတာကျွတ်တန်းဝင်တယ်ပေါ့နော်ရှင်အာသတုရာတိတိယပါဏသဟတနာဓမ္မာပိတယေဇာတိအဲ့ဒီရှင်းလောင်းလေးတောင်ကျွတ်တန်းဝင်တဲ့ပွဲကြီးမှာဘာဟောလဲဆိုလို့ရှင်အဟောအာယတမအနန္တောမဟာကုဏောတဲ့အရှင်အနန္တာကဂုံကြီးလိုက်တာပေါ့တထရူပေနာမဟတ္တိနာကိအာဂိစံတိဒီလောက်ဆင်ပြောင်းကြီးလာတာတောင်မှအတ္တနောစီဝိတံပရိစ္ဆေတ္တကိုအဲ့တောင်မှငဲကွယ်ပဲနဲ့ဆွန့်တော့ပြီးတော့လတ္ထိပုရတော်ဝါအထာတိမြတ်စွာဘုရားရှေ့မှာတည်ပြီးဆိုတော့ထေရသဂုဏကထံသို့တော်မြတ်စွာဘုရားရဲ့ထေရသအနန္တမထေရဂုဏ်စကားတွေကိုကြားပြီးတော့အဘုရားကြားတာပေါ့ဒီမှာကြားတာလူတွေကပြောကြတယ်ပေါ့နော်ဟာဟိုဒီလိုပေါ့အရှင်အနန္တကိုချီးကျူးကြတာပေါ့နော်ဒီဘုရားပေါ်မှာဒီလိုမျိုးသက်ဆွန့်လွှတ်ပြီးတော့ကောက်ွယ်တယ်ဆိုပြီးနာဘိခဝေဣတနေဝါယခုမှမဟုတ်ပါဘူးပေါ့ပုဗ္ဗာပုဗေပေသမမန့်ထာယစီဝိတံပရိစ္ဆေစီရေဝအရင်ဆုံးကလည်းငါအတွက်အာဒီအနန္တလောင်းနေရာကအသက်ဆုံးလွန်ခဲ့ပူပါတယ်ဆိုပြီးတော့ပရိစ္ဆေစီရေဝဒီဝတ်တော်ဘေကူကြီးဘယ်တို့ကလည်းလို့ယဟန်ရဲ့တောင်းပန်တာပေါ့ဘေကူကြီးရာစီတော်တောင်းပန်နေဖြစ်၍ဇူလဟန္တာမဟာဟန္တာကက်ကက်တကဇာတကာနီတဲ့အဲ့တော့ဇူလဟန္တာဇာမဟာဟန္တာဇာကက်ကက်တကဇတ်တို့ကိုအဲ့ဒီမှာဟောကြားတယ်ပေါ့နော်အဲ့တော့ဒါဒီရှင်အနန္တအသက်ဆုံးတာနဲ့ပတ်သက်ပြီးတော့ဟောတာပေါ့နော်။ဒေဝဒတ္တသာပိကံမံနေဝပါကတံဒေဝဒတ္တသာပိကံမံနေဝပါကတံဒေဝတတ်ရဲ့အမှုတွေကမထင်ရှားဘူးပေါ့နော်။အာသူလှုပ်ထားတဲ့သူ့ရဲ့လှုပ်ရတွေကအာဒီဖျားပုံမှာယုံမာထားတဲ့ယုံမာတဲ့အမှုတွေကမထင်ရှားဘူးမပေါ်သေးဘူးပေါ့နော်။ဒါအရှိကလှုပ်ခဲ့တဲ့ကိစ္စတွေဘယ်တော့မှမပေါ်သေးဘူး။တထရင်ညောအဲ့လိုမပေါ်တဲ့ဥစ္စာရှေ့ကလုံးသမျှတွေမပေါ်ဘူးဘယ်မှာလဲမပေါ်လို့ဆိုတာရင်ညောမာရာပိတတ်တာဗေဘိသာနာမင်းကိုသတ်စေတာလဲသူတထအဲ့ဒီလိုပဲအဲ့ဒီကိစ္စကမပေါ်ဘူးပေါ့လက်သက်မပေါ်ဘူးနဝရကနာပယောစီတတ်တာဖယားရှင်ကိုသတ်ဖို့အတွက်လူတွေလှော့ပြီးတော့သတ်ခိုင်းတဲ့ကိစ္စအရယ်လက်သက်မပေါ်ဘူးပေါ့နသီလာယပဝိတတ်တာပါကတာနအဟောတိပေါ့နော်အဲကြောက်တူကြီးလှိတ်ချတဲ့ကိစ္စလေလက်သက်မပေါ်ပါကတန်ထင်ရှားတယ်နောက်အဟုတ်ဒီမဖြစ်ဆိုတော့ယထာနာရာဂီရိဟတ္တိနောဝိသစီတတ်တာအဲ့ဒီဟိုနာရာဂီရိစင်ကိုလှော့တဲ့အချိန်မှာတော့ဒါဒေဝဒတ်ထင်ရှားရပေါ့နော်လုံးပိအယနောက်ဒီအဟိမန်ကြီးတဲ့တတာတဒါဟိယထာနာရာဂိရိဟတ္တိနောဝိသစီတ္တတာတဲ့။ဘာကြောင့်လဲဆိုလို့ရှင်နာရာဂိရိစင်ကိုလှော့တဲ့အချိန်မှပဲထင်ရှားတယ်။ဟိမှန်တယ်ဆိုတာအဲ့ဒီဒီသူ့ရဲ့ဒေဝတတ်ရဲ့ရုပ်မာတဲ့အမှုကဘယ်မှာမှထင်ရှားသွားလဲပေါ်သွားလဲဆိုလို့ရှင်ဒီဒေဝမြတ်စွာဘုရားကိုနာရာဂိရိစင်ကိုအရက်တိုက်ပြီးတော့တိုက်သတ်ခိုင်းတဲ့အချိန်မှပဲဒေဝတတ်ရဲ့ရုပ်မာတဲ့အမှုတွေကပေါ်သွားပါတော့။ဟိမှန်တယ်တဲ့။တရာထုကန်၌မာဇာသောမြားစွာသောလူပေါင်းသည်ရာဇာပိဒေဝတတ်တေနာမာရာပိတော
ดาบิบิดารามิยุงเดทีวัดตะไคดาเวဖြစ်ရမယ်วรโกปิปโยสีတော်တဲ့လူသတ်သမားတွေကိုဘုရားတန်လှောက်တာလေတိဝဒတ်ပဲဖြစ်မယ်ဘောနော်ဖြစ်မယ်ပြီးလာပြီးကြောက်တိုးတွေကိုလည်းအပဝိတာတွန်းချတာလေတိဝဒတ်ပဲဖြစ်မယ်ဘောဝရကောပိပယောစီတော်ဝရကောပိပယောစီတော်ဓမ္မတော်ရင်ဓမ္မဗျာဝရကောပိပယောစီတော်တဲ့ဝဒကောပိသူသက်ယောက်ျားကိုလည်းပြောစီတော့သတ်ဖို့အထုစေအပ်ခဲ့ပြီတဲ့အသတ်သတ်ခိုင်းအပ်ခဲ့ပြီပေါ့နော်ပြောစီတော့ဒါကိကိရိယာပေါ့နော်သတ်ခဲ့ပြီအဲ့တော့ဝဒကောပိပြောစီတော့ तू ကစကလုံးနှလုံးပဲဒါဘာဝဲကြလဲဆိုလို့ရှိရင်ဟုတ်ကဲ့ဟာငါတို့လည်းပါတယ်ဒီမှာဘာဝဲကြมันไม่ได้บาบอกอะไรไม่รู้ครับอ๋อดิมานี่ทําไมวะตะโกปิปโยสิตอไอ้นี่เวจังกะสกลงเนาะ2ลงไปวะตะโกปิเยปโยสิตอเยอะล่ะกันฮ้อล่ะกัตตะฮ้อล่ะลูกอ๋อโอเคฮะกันฮ้อล่ะกันทำไมแม่มันပြောเนี่ยเนาะตีပြီးတော့ပြောมาเนาะทำไมอ่ะสรุปกันฮ้อล่ะโหพี่อ่ะกันฮ้อบ่ทำไม तू อ่ะบาပြောแล้วสรุปเช่นวะตะโกปิหลุแท้อยากจ้ากูแล้วเว้ยกูวะตะโกปิหลุแท้อยากจ้ากูแล้วสรุปพระศีลตัดได้อยากจ้าริပြောတော့ว่ะปโยชน์สิတော့ရှင်စီอัดดีสีลดอัดดีဆိုတာดิสีลดอัดดีဆိုဘယ်သူสีลดอัดတာလဲဆိုလို့ရှင်ว่าเทวดากะสิโลเทวดาติณีวะเว้ยไอ้กัตตาโห तू อ่ะไม่แท้တော့ရှေ့ဝက်ကြမှာဒီဘဝကြမှာပါပြီးသားမဟုတ်လို့กัตตาโห तू อ่ะမြုပ်လိုက်တယ်ပါဠိရဲ့သဘောအရာပေါ့เนาะအဲ့တော့เทวดาติณานี่อวตกัตตาวะตะโกติวุฏฏะกันกโยสีโตติกันโหกิริยากันโหกิริยาตะมากันโหกิริยาดากันโหจ้ะปะเนาะအဲ့တော့วะตะโกติสีลุบไปလို့เนี่ยกูลุบไปอ่ะมาလို့အဲ့အဲ့တော့သိစေချင်တာပေါ့เนาะအဲ့အဲ့လိုပဲသိလာပြီဒီမှာဝေချာမယ်ကိုပြရမှာတမိုင်းပါလေဝတိဝိပတ်ပြီးမယ်ကိုလို့ပြရမှာကိုလို့ပြတယ်ပေါ့နော်ဒါဝုဒ္ဒကံနေနဲ့ပေါ့အဲ့တော့ရာဇာရှေ့မှာကြတော့ရာဇာပိဒေဝတတ်တင်နေဝမာရာပိတော့အဲ့ဒီဝေချာမှာကြတော့စကလုံးသုံးလုံးပါရပေါ့ကံရယ်ကတ္တာရယ်ကိရိယာတမိုင်းတော့လည်းရာဇာပိဒေဝတတ်တင်နေဝမာရာပိတော့မှာကတ္တာကံကိရိယာခွဲပါဦးတင်မဟွာကนิวาตัตถะนิวาก็อาวุธกัตตาวะเผียหอล่ะเผียเทวดาตินิวาอาวุธกัตตาเจมราชาปีอ่ะราชาปีอ่ะวุฒกันเผียหัวก็มามาราปิโดก็วุฒะหอเปล่าหัวนี่กริยาเผียกันฮ้อกริยากันฮ้อกริยาป่ะเนาะกันฮ้อกริยาအဲ့တော့ဒီသုံးကကြတော့ရှေ့မှာဒေဝတတ်တန်နေဆိုတာပါပြီးပြီဆိုတော့ကတ္တတူသွားပြီဆိုတော့အဲ့ဒီကတ္တကို तू ထက်မလို့တော့ဟိုမတူတဲ့ကံပုတ်နဲ့ကိရိယာပုတ်တွေပဲပြတ်ပြတ်ကျသွားတယ်ပေါ့နော်ဒီမှာနောက်ဒီဝက်ကြတယ်မှာဣဒာနိပိကုနာလားဖာရလားဒီဝက်တတ်နေမှာတော့နေဧဝနဲ့ပေါင်းတာပေါ့ဧဝမှန်နေပေါ့ဒေဝတတ်ပဲပေါ့မင်းကိုသက်စေတာလဲဒေဝတတ်ပဲအာဟိုလူသက်သမားတွေလှော့တာလဲဒေဝတတ်ပဲကြောက်တော့လှိတာလေဒေဝဒတ်ပဲဆိုအဲ့ဒီပဲဆိုတဲ့ဥစ္စာသဘောပေါ့ဟုတ်ဒီမှာလို့ဆိုလို့ရှိရင်ပဲဆိုတဲ့ဥစ္စာတွေထက်တာလေ तू ကတော့ပါလင်ရေဆိုတဲ့ဥစ္စာတခြားလူမဟုတ်ဘူးဆိုတဲ့အနယ်လေးတိတိကျကျဆိုတဲ့သဘောလေးဖြစ်အောင်ထက်ထားတဲ့သဘောပေါ့နော်တကယ်ဝိပတ်ကတော့နာဝိပတ်ပဲဒေဝဒတ်တေနာပဲတေနာနဲ့ဧဝနဲ့ပေါင်းတာပေါ့နော်ဒေဝဒတ်တေနာနဲ့ဧဝနဲ့ပေါင်းပြီးတော့ဒေဝဒတ်နေအဲနေဝလို့ဖြစ်နေတာဒီမှာတော်ရင်ရရပြီနော်ဒီမှာဒီမှာဒီမှာရပြီဗျာဣဒာနိပါဏဒေနဒေနကဒေဝတတ်ကိုပြန်ရင်ညွှန်းတာပေါ့နော်ယခုခါမှာလည်းပဲဒေနသူဒေဝတတ်ပဲနာရာဂီရီဒါနဲ့ပထမဥပ္ပယ်ပဲဝိသေစာပြီးတော့လှုပ်အပ်တာဖြစ်နေတယ်ယခုလည်းပဲနာရာဂီရီစင်ကိုလည်းသူလှုပ်ပဲသူပဲလှုပ်တာပဲပေါ့ဧဝရူပနာမပပကံဂဟိတောရာဇာဝိစရတိဒီလိုယုံမာတဲ့အပြုအမူတွေကိုယူပြီးတော့ငါတို့ရဲ့မင်းသားနုနုထွတ်ထွတ်တွေကို
လက်လက် clip မလိတပတ်လုပ်တယ်ဆိုတဲ့သဘောပြောအောင်နော်မင်းသားလေးရာဇာအဇတတမင်းသည် wizard almost wizard တည်းလှက်လက်နေတယ်အဘိဘေသူကမင်းကိုအပြစ်တင်တဲ့သဘောပေါ့အေဝရူပံဤသို့ယုတ်အေဝရူပံဤသို့သဘောရှိသောပပကံယုတ်မှသောဒေဝတတ်ကိုခဲတွာခေါ်ယူ၍ရာဇာအဇတတမင်းသည် wizard တည်းလှက်လက်နေတယ်တဲ့အဲ့တော့ wizard တည်းလှက်လက်နေတယ်ဆိုတာဘယ်သူလဲဆိုတော့ရာဇာကဒါဝိဇ္ဇရတိရဲ့ကတ္တပဲပေါ့နော်အဲကတ္တပဲပေါ့ခဲတွာရဲ့ကံကကြတော့ဧဝရူပံနာမပါပကံဒေဝတက်ကိုယူတာပေါ့ဒေဝတက်ကိုဟောအဇတတမင်းကဒီလိုယုံမာတဲ့ဒေဝတက်နဲ့ပေါင်းလေချင်းဆိုတဲ့အဲ့လိုမျိုးသဘောပေါ့နော်ကောလာဟလမကာတိပေါ့အဲ့တော့အိုးကျက်ကျက်တိုက်ပြီးမှာဒီတင်ရဟန်းနဲ့ပေါင်းရကောင်းလားဆိုပြီးတော့တိုက်သူပိသားတွေကဒါအိုးကျက်ကျက်ဖြစ်ပြီးရာဇာတဲ့မဟာဇနတာကထံသုတ်တော်တဲ့အဲ့တော့မင်းကလည်းသူ့ဘေးကိုထိလာပြီဆိုတာနဲ့သူ့ကိုဒါမထောက်ခံဘူးဆိုသိတာနဲ့ပင်စသာလိပါကတတာနိနိဟာရပိတ္တွာအဲ့တော့ဆုံးအုပ်900ကိုနိဟာရပိတ္တွာရုပ်သေးစေတယ်ပေါ့ဖယ်ရှားစေရုပ်သိုးစေပုဏတပံတဲ့တတဥပဌာဏနာကမှာသူကလည်းကြောက်သွားပြီပေါ့နော်သူ့ကိုထိခိုက်လာမဲ့ကိစ္စဆိုသူနောက်ပြန်ဆိုးသွားနာဂရပိတ္တကုလံဥပကတ္တလာဘိခမတ်တံပြီးနာအရံသူအဲ့တော့မင်းကလည်းဆုံးအောင်မပုတ်တော့ဘူးတိုက်သူပြည်သားလည်းဆုံးမလောင်တော့ဘူးသောပရိဟိနလာဘသက်္ကာရောကောဟင်ညေနပရိဟိနလာဘသက်္ကာရောဆိုတာအရင်ကတော့မင်းကကိုးကွယ်နေတဲ့ချိန်တော့အဇတနမင်းကိုးကွယ်နေတဲ့ချိန်တော့ဒါဆုံးကုန်းနေပြီဆိုတယ်ပေါ့နော်ပြီဆိုတယ်အဆုံးကုန်းနေပြီဆိုတယ်အခုတော့အဲ့ဒီဟာတွေရတဲ့ဆုံးအောင်တွေရတဲ့ရုပ်သွားပြီမြို့သူမြို့သားတွေရတဲ့တိုက်သူပြည်သားတွေရတဲ့ဆုံးမလောင်တော့ဘူးဆိုတာဒေဝတတ်ကအဲ့ဒီပူဇော်သက်္ကာရနေမရှိဘူးအဲ့ဒီမှာသူဘာနဲ့သူ့ရဲ့မာယာသုံးပြီပေါ့ကောဟင်ညီနာဇီဝိတုကာမောအဲ့တော့လက်ဆိုးရွလာပြီဆိုတော့ပစ္စည်းလက်လာပါရှာလာပြီဆိုတော့ဘလို့လုပ်ပြီးတော့အသက်မွေးရမှာနောက်တနည်းသူစဉ်းစားပြန်ပြီစဉ်းစားပြန်ပြီဆိုတော့ကောဟင်ညီနာဇီဝိတုကာမောကောဟင်ညီနာဆိုတာအံ့ဩစေခြင်းဖြင့်ဝါဟန်ဆောင်ဝါကြွားခြင်းဖြင့်အဲ့တော့လောကမှာတခါတည်းကြလို့ရှိရင်အဲ့လိုပဲလာဘသက်္ကာရဟိုအမေမောတဲ့ပုဂ္ဂိုလ်တွေကဒီလိုနီးနေလေဒါလှက်ပတ်တတ်တယ်ပေါ့နော်ကောဟင်ညီနာတဲ့အံ့ဩစေခြင်းဖြစ်တဲ့အဲ့တော့နေတဲ့ဆယ်တော့ဗာပေးတဲ့ဆိုရင်ဟန်ဆောင်ဝါကြွားစေခြင်းဖြစ်ဇီဝိတုကမောဟိတ်ဟန်ဟန်ဆောင်ဟိတ်ဟန်နဲ့ဟန်ဆောင်ပြီးတော့လုတ်တဲ့သဘောပါပဲဇီဝိတုကမောအသက်မွေးခြင်းကလို့ရှိသည်သမာနောဖြစ်ပြီးအဲ့တော့ဟန်ဆောင်ပြီးတော့အသက်မွေးလို့တကယ်တော့သူတော်ကောင်းရောင်ဆောင်တော့မှာပေါ့နော်တထာဏဥပသင်္ကမိတ်ပါပင်စအိုထုံမိရစိတ်တော်အဲ့တော့ငါးပါးသောဝတ္ထုကိုတောင်းတယ်တောင်းတဲ့အခါမှာမြတ်စွာဘုရားအလံဒေဝတ္ထယောအစ္စတိသောအာရိဏဂောဟောတုတောင်းမှနေခြင်းတဲ့ပုဂ္ဂိုလ်ကတောင်းမှနေပါစေအာရိဏဂံထုတန်ဆောင်ပါလေသို့မဟုတ်မြို့မှနေခြင်းတဲ့ပုဂ္ဂိုလ်ကလည်းနေပါစေဆိုပြီးတော့ပဋိခိတောပယ်မြန်ပြီတဲ့ကတ္တအာဟုသောဝဆနံသောဗနံတဲ့အာဟုသောငါရှင်တို့ဘုသူရဲ့တကားကတင့်တယ်ပါတယ်ပေါ့ကောင်းမွန်ပါတယ်ပေါ့တင့်တယ်ကောင်းမွန်ပါတယ်တထာဂတ္တသကိတထာဂတ္တသဥဒတထာဂတ္တသမြတ်စွာဘုရားစကားကတင့်တယ်သလားဥဒါဟုထို့သို့မဟုတ်မမငါရဲ့စကားကတင့်တယ်ကောင်းမွန်သလားပေါ့အဟင်ဟိအဟင်ဟိဥက္ကဋ္ဌဝေဒေနအေဝံဝဒာမိအေဝံဝဒာမိတဲ့အဟင်ငါဒီအမြဲဆိုးဝတ္ထုကိုအေဝံဤသို့ဝဒာမိလျှောက်အာတဲ့ပင်ပဲဆိုရှောက်ပါလေဗန္တိမြတ်စွာဘုရားတဲ့ပါတုတောင်းပန်ပါတယ်ဘေခုယန်းတို့ဒီရာဝဇီဝံအသက်ထပ်ပတ်လုံးတဲ့အာရဉ္ဇကအတုပေတာပါတိကဒီမှာစု၅ခုอ่ะအာရဉ္ဇငယ်ဒုနဲ့ဆောင်ရမယ်ပေတာပါတိကသုံးခံပဲစားရမယ်ပန်းတုံကူသင်္ကန်းပဲနေရမယ်ကြောင်းလေးနဲ့မနေရဘူးရောခမူလိကသစ်ပင်ရင်မှာပဲနေရမယ်မန်ဆတ်မစ္ဆာမန္တနာခါတေယတဲ့နာခါတေယနာကလည်းအသားမစားဘူးပေါ့အသားမဲသားမစားဘူးအဲ့တော့တောင်းတဲ့အစု၅မျိုးကတမတ်တော်နဲ့စုလိုက်ဘာ၄လို့အပယောက်ဝင်တမတ်တော်နဲ့စုလိုက်တို့ရတယ်လိုက်ကြနေနေတဲ့အတွက်တမတ်တော်နဲ့လိုက်ပြောမယ်ဗျာဟောတောကြောင်းမှာနေရဲ့အာရဉ္ဉ်ကဒူတင်ကိုစောက်ခိုင်းတာပါဗျာနောက်တစ်ခုကကြတော့ပိနေပိနေပတ်ဒူတင်ကိုဒူတင်ကိုဆောင်ရမယ်နောက်တစ်ခုကကြတော့ပန်းတကူတင်ကန်းကိုပဲဆင်မြန်းရမယ်နောက်တစ်ခုကအဲတစ်ပင်ရင်မှာရောက္ခမူလီက
ดูเด่ทนี่เป็นยังไงเวทุเด่นเวสาวามีแล้วก็ตาหลังงาตามซาตาวงาเจ็บอ่าเราอารมณ์มีบ่เนาะแต่แกเราดาไม่จีนไหนรู้สุดาวที่เลยบ่เนาะดีลูมีอัตถะโซบ่อัตถะบ่ลูดีลูเนี่ยมาบ่ยอทุกข์มุสิทุกข์มอต้อมยาตัตติอากิสตุติวอตอปัตตามีอะเรายอจินตุติทุกข์ตันตระวสิยะเนี่ยล้มจ้องจินเลยสรุษิยะต้อมยาตัตติอากิสตุงาเนี่ยอุดะกว่าไลค์แค่สุบิวอตอสุยปัตกามีแพ้ทวาบีอะเราอาอะราพะยาต้องเลยต้องในคํามาอ่าพะยาတော့เป่เนี่ยน่ะบ่เนาะอะไรมาသူကအဲ့ဒီမှာကြွေးကြော်တာပေါ့နော်ဘသူရဲ့စကားကသင်းလို့တဲ့ပေါ့နော်ဖခင်ကဒီလောက်ကောင်းတဲ့ဥစ္စာကိုလက်မခံဘူးအာအဲ့ဒီလို့ပြောပြီးတော့ဒီဆုငါးခုတောင်းတဲ့ခါမှာဒုက္ခမှလွတ်ခြင်းတဲ့ပုဂ္ဂိုလ်ကငေါတောင်လိုက်ခဲ့တယ်ဆိုပြီးတော့ပြောပေါ့တသဝဆနသုတ်တော်တယ်အဲ့ဒီမှာဒီမှာဗာပြောရဲဆိုနဝကပပ္ပဇိတာမန္တဗုဒ္ဓနောအခုမှယဟန်ဝောလာခါစယဟန်ဒီနုနုနယ်နယ်လေးပေါ့မန္တဗုဒ္ဓနောတဲ့မန္တဗုဒ္ဓနောတဲ့အတိညာနုံနေသောအတိညာရှိကုန်သောအတိညာနဲတဲ့ယဟန်အစ်စ်လေးတွေဟာသူပြောတဲ့စကားကိုအော်ပေါ့ကလျာဏံဒေဝတ္တတော်အာဟာဣတေနသတ္တေဝိစရိတာမိဟာဒေဝတ္တပြောတာအမှန်လေပေါ့ကောင်းတယ်ပေါ့နော်အာကောင်းတယ်ပေါ့ဒေဝတ္တနဲ့ပဲလှည့်လည်မယ်ဆိုတေနသတ္တေဧကတောအဟောအဟေသုအဲ့တော့ဒီနေရာလေးမှာမနေ့ကဘုရားဆရာသမားကိုတက္ကသတော်မေးကြည့်တာပေါ့နော်အာဒါလောကမှာဒီတိုင်းမှာပဲအတိညာနုံနေတဲ့ပုဂ္ဂိုလ်ဟာဒီမှာသူ့ရဲ့ဒီဝတ္တရဲ့မူလရည်ရွယ်ချက်ကဒီမှာဟိဟန်နဲ့လေမယ်ညာမယ်ဒီလိုမျိုးသဘောတွေနဲ့လူအံ့ဩအောင်လုပ်မယ်လုပ်ပြီးဆိုလို့ရှိရင်သူ့အတွက်လာမသက်္ကာရသူဖြစ်အောင်လုပ်မယ်ပေါ့နော်အဲ့ဒါနဲ့အာဒီလိုပဲပေါ့နော်ဒီမှာဆိုလို့ရှိရင်ဒါကတော့ဒီမှာကတော့ဒီသန္ဒနာရဲ့သဘောတဘာဝအစည်းကမ်းချက်တွေကိုနားမလည်သေးတဲ့ဒါယဟန်ငယ်လေးတွေသူဖြာယောင်းသိဆောင်သွားပေါ့အဲ့ဒီအတိုင်းပဲပေါ့လောကမှာတစ်ခါတည်းတည်းကြလို့ရှိရင်လေလူလောကလူပံဝန်းကျင်မှာလည်းဒီတိုင်းပဲအံအောအောင်လုပ်ပြီးတော့အံအောစရာတွေလုပ်ပြီးတော့ဒီအံအောမှုပေါ်မှာမူတည်ပြီးတော့ပဲအဲ့ဒီလိန်နာညာတယ်ဆိုတဲ့ကိစ္စတွေသိမ့်သွင်းသွားတယ်ဆိုတဲ့ကိစ္စတွေဖြစ်တာเนาะအဲ့ဒါနဲ့တရက်ကဆရာသမားကိုရှောက်ကြည့်ဆရာတို့တခုတချို့ကိစ္စတွေမှာဆိုလို့ရှိရင်ပေါ့เนาะတပည့်တော်ရတပည့်တော်ရအမြင်နဲ့ကြည့်ရတယ်ဆိုလို့ရှိရင်တကယ်ကိုတွေးနိုင်ခေါ်နိုင်အစဉ်တိုင်းမြင်တယ်လို့ထင်ရတဲ့လူတွေကတစ်ခါတည်းကြလို့ရှိရင်ပါမိုးတဲ့ကိစ္စတွေပေါ့နော်လုံးဝအသိသာထင်ရှားတဲ့ကိစ္စတွေတောင်မှဒီလိုမျိုးယုံကြည်နေရတာလေလို့မေးတော့အဲ့မှာဆရာကပြောတဲ့စကားလေးဟိုအခုစဉ်းရလဲတင်မင်းမေးလိုက်တာပါဆရာမေးလိုက်တော့ဘာပြောလဲဆိုလို့အဲ့မှာနာနာသတ္ထာရဥလောကနာဘေးဘေးဆိုတာရှိတယ်ကွာနာနာသတ္ထာရဥလောကနာဘေးဆိုတာတကယ်ကတော့ဒီအသိဉာဏ်ရှိလို့မဟုတ်မရှိလို့မဟုတ်အသိဉာဏ်ရှိတယ်ဒါပေမဲ့ကိုကိုခွဲတဲ့ဆရာကိုအားထားတဲ့ပုဂ္ဂိုလ်ဟာအယူမှားပြီဆိုလို့ရင်အဲ့ဒီဆရာရဲ့မျက်နှာကိုကြည့်နေရတဲ့ဒုက္ခပါပဲတဲ့အဲ့ဒီဒုက္ခကြောင့်ဒီလိုမျိုးမယုံကြည်သင့်မယုံထိုင်တဲ့ဥစ္စာတွေယုံကြည်တယ်လို့ဖြစ်သွားတာလားတဲ့အဲ့တော့ဒီလိုအမြင်နဲ့ဆိုလို့ရင်တချို့ကိစ္စတွေကဒါဟိုယုံကြည်စရာမလိုဘူးဆိုတာသိတာထင်ရှားနေတာပဲဘာကြောင့်လဲလို့မေးတော့အဲ့ဒီမှာနာနာတ္ထာရဩလောကနာပေါ့နော်နာနာတ္ထာရဆိုတာနာနာကများတယ်ဒီဒီတတ်ထားတာကဆရာလို့ပြောအဲဆရာကိုကိုဆရာများတဲ့ဘေးပေါ့ဆရာများတဲ့ဘေးပေါ့နာနာတတ်ထားလို့ဟိုဆရာမျက်နှာကိုလည်းကြည့်ရဒီဆရာမျက်နှာကိုလည်းကြည့်ရဒီသဘောပြောတာအဲ့ဒီဆရာမျက်နှာကိုကြည့်ရင်လည်းဆရာရဲ့မျက်နှာအတိုင်းလက်လို့ရင်လည်းပဲသူရဲ့ဒီတချို့ဥစ္စာတွေအသိတာထင်ရှားပြီမဲ့အယူမှားတဲ့ဘဝကိုရောက်သွားတယ်ဆိုတာကိုဆရာပြောတာပေါ့နော်ဒါဥစဉ်ကသိချင်လို့မေးတာပါဆရာဟိုတချို့လောကမှာဟိုတကယ်အသိဉာဏ်တွေရှိတကယ်အတွေးခေါ်တွေရှိရသားနဲ့တစ်ခါတည်းကြလို့ရှိရင်မယုံကြည်သင့်မယုံထိုက်မယုံကြည်ထိုက်မမားနေတဲ့ကိစ္စတွေမှားလာပြီးဘာကြောင့်လဲလို့မေးတော့အဲ့မှာဥစဉ်ဆရာအဲ့လိုဖြေပြတော့နော်အဲ့တော့ဒါနဲ့မှန်သားစရာပဲပေါ့နော်တစ်ခါတည်းကြလို့ရှိရင်ကိုကကိုရဲ့အသိဉာဏ်တွေဖွံ့ဖြိုးတွေမူလအသိဉာဏ်ရှိရသားနဲ့ကိုအားကိုတဲ့ပုဂ္ဂိုလ်ပေါ်မှာယုံကြည်တဲ့စိတ်နဲ့လုံရင်တစ်ခါတည်းကြလို့ရှိရင်လမ်းလွဲသားတတ်တယ်ပေါ့နော်အခုလည်းဒီတိုင်းပဲပေါ့ဒီမှာကိုဒီမှာကြတော့နဝကပပ္ပစီတာဖြစ်ပါသေးတယ်ပေါ့နော်သူတို့ကအသိဉာဏ်နှုံနေသေးတယ်လို့ပြောတယ်ဒီမှာဒေဝတန်ကတော့သူကဒါကိုလှက်ပတ်သွားတာပဲအဲ့ဒီပုံမှာအံ့ဩအောင်လို့ပြီးတော့ဟိုအံ့ဩအောင်လို့ပြီးတော့မလေးတပတ်လှုပ်သွားတဲ့ပုံပေါ့နော်အဲ့တော့ရှေ့ဆက်သွားဣတိသောပိစ္ဆသတိဟိဘိက္ခုဟိတဲ့အဲ့ဒီမှာဒေဝတန်ကပိစ္ဆသတိဘိက္ခုဟိအဲ့ဒီသူ့ရဲ့နဝကပပ္ပစီတာလို့ခေါ်တယ်ယဟန်သင်900နဲ့
ဒီပဲစားရဝတ္ထုလူခပန္နန္နာစနန္တင်ညာပင်တော့အဲ့တော့ဒီယဟန်တင်ဘူလူတွေကိုလည်းအမလူဘွားမှာလူဘွားလူရတယ်အဲ့လိုမျိုးစင်စင်ရင်ရင်ခေါင်းခေါင်းပါပါကျင့်တာကိုကြည်ညိုတဲ့ပုံကိုယ်တွေကရှိတယ်ပေါ့အဲ့လိုမျိုးပုံကိုယ်တွေကိုသူကမဲဆွယ်တယ်ဆိုတဲ့သဘောပေါ့နော်စနန္တင်ညာပင်တော့တဲ့ကုလေသူဝိညာဘိတ္တဝိညာဘိတ္တတဲ့အဲ့ဒီလူခပန္နန္နာပုံကိုယ်ဆိုတာရှိတယ်ပုံစံတော့စားလိုက်ရဲ့တဲ့လင်္ဂဘေဒာယပရကမိတဲ့အဲ့လိုမျိုးအာထုရင်လည်းတန်ခါစင်းကွအောင်သူအာထုနေပြီပေါ့ဒီမှာသောဘဂဝတ်ဘဂဝတ္တာတဲ့အဲ့ဒါကိုမြတ်စွာဘုရားကသစ္ဆံကိရအဲ့လိုမျိုးတန်ခါသင်းခွဲနေတယ်လို့ကြားနာတယ်ဖခင်မေးတယ်သစ္ဆံကိရတွန်တေဝတ္တသံဃဘေဒာယပရကမတိစက္ကဘေဒာယပေါ့အမှန်ပဲတန်ခါသင်းခွဲအောင်လုပ်နေတာဘုရားရဲ့အာဏာစက်ကွဲပြားအောင်လုပ်နေတာဟုတ်ရဲ့သလားလို့မေးတာပေါ့နော်ဖះကမေးတယ်ပရကမိအာထုတ်တဲ့အာနာစေဤပျက်စီးခြင်းကအာထုတ်နေတယ်ဆိုတာဟုတ်ပါသလားလို့မေးတော့ဘုထုံမေးလိုက်တော့သစ္ဆံဘဂဝတိဝတ်တော်တဲ့မှန်တယ်ပေါ့သူကလည်းပြောင်းပဲလျှောက်တယ်အဲ့မှာဖះလည်းသူသနာလို့ပြောတော့မော်ဂရုကောခောဒေဝတတသံဃပေတော်သံဃပေတော်တဲ့ဣတိအာဒီဩဝါဒီတော်ပြီးဆုံးမတယ်သူဒေဝတန်ပေါ့သံဃသင်ခွဲတယ်ဆိုတာကြည်လေးပါတယ်ပေါ့ဒါအစရှိသည့်အဖြစ်ပေါ့နော်သုံးပါလေသတ္ထဝေသနာအနာတိယေပါတဲ့ဘုရားစကားကိုနားမထောင်ဘူးပေါ့နားမထောင်ဘဲနဲ့ပက္ကံတော့အာယတမန္တံအာနန္ဒံဖက်သွားတဲ့အခါမှာဘုရားစကားနားမထောင်ဘဲနဲ့ဘုရားစီကနေထွက်ပါသွားတဲ့အခါမှာအာယတမန္တံအာနန္ဒံရာဇဂေဟိပေတာယစရန္တံဒိဋ္ဌဝါမြင်၍တဲ့အဲ့မှာရှင်အနန္တောင်မြင်တယ်မြင်တဲ့အခါမှာဒေဝတ္တကရှင်အနန္တကိုဆုံးခံကြွနေတယ်မြင်တယ်မြင်တဲ့အခါမှာဘာပြောလဲဆိုလို့ရဣဇ္ဇတကေဒါနဟံအာဟုသောအာနန္ဒအညတရေဝဘဂဝတံအညတရဘေခုသံဃာဥပောသထံကရိတာမိအညတဣဇ္ဇတကေဒါနအာဟုသောအာနန္ဒအညတရအညတရေဝဘဂဝတ္တာအညတရေအညတဗဘိက္ခုသံဃာဥပောသထံကရိတာမိသံဃကံမကရိတာအဲမှာဒီကဘုရားနာမနေတဲ့ပုဂ္ဂိုလ်သတင်းစကားပေးလိုက်တာဘုရားစီအာနန္ဒာပေါ့ငါဘုရားနဲ့ကင်းပြီးတော့ပဲဥပုပ်ပြုတော့မယ်သံဃကံနေပြုတော့မယ်ဘုရားနဲ့မပြုတော့သံဃနဲ့လည်းမပြုငါဘာသာငါပြုမယ်ဒီလိုပြောလိုက်ပြောတော့ကဲဓမ္မိုက်တော်နဲ့လည်းဓမ္မိုက်တော်မင်းတမအညတရေဝဘဂတမိုက်တော်နှင်းလိုက်ပဲအတန်ပြထွက်ပါတမိုက်တော်နှင်းလိုက်အတန်မကြောက်တော့အညတရေဝဘဂဝတာမှာဘဂဝတာဝိဘတ်သတ္တုဝိဘတ်တရားဒီတိကပေါ့နာဝိဘတ်ကနာဝိဘတ်တရားဥဆုံးပြပါဗျာအဲတရားစဉ်းစားကြည့်ပါဦးအညတရေဝဘဂဝတ္တာအဲ့ဒီမှာဝိဘတ်အနတ်သတ္တပေါ့နော်တက္ကသောတိတာသောတမိန္နာတုအဲတခိုင်းသူကသက်သူဆိုတာဦးဇင်းဝိဘတ်တရားတိကမှာဆိုတော့သက်သူဆိုလို့ရှိရင်ဘယ်သုံးနဲ့သက်တယ်လဲဆိုတာကိုကာရကထဲမှာပဲစဉ်းစားမှာဝိဘတ်တရားတိကဆိုတာလေဦးဇင်းအဲ့ဒီဝိဘတ်တရားတိကဆိုပြောတော့ပြောသေးရနော်ပြောတယ်ဗျာဝိဘတ်ရဲ့အနဲ့ရဲ့သက်သူရဲ့ဆိုတော့ဝိဘတ်ကဘာဝိဘတ်တဝဲတို့နည်းလဲအမှန်တော့မထွက်တော့ပါဟုတ်နာဝိဘမဟုတ်နာဗျာသူကနောက်ကိုကြည့်လိုက်တည်းဘဂဝတ္တာကဦးဇင်းတို့နာဝိဘမှာပဲရှိရလားတမဝိဘမှာမရှိနိုင်ဘူးလားအော်နာပြုထိုင်ရှိတယ်ဗျာရှိတယ်နော်တမဝိဘမှာရှိနိုင်တယ်ဘဂဝတ္တာတမောင်းနာငဲ့ပြီးတော့အဲရှိနိုင်တယ်နော်အဲ့တော့ तू ကဒီကိုထောက်ကြည့်လိုက်တယ်လေဒီဟောဦးစင်ကဒီဘက်ကိုသွားကြည့်ပြီးတော့ပြောဟော
ดูรดัีนกตุิเนี่กยาค่ะดีดีนะกูอ่ะดูดูเว้ยดีฮะเนี่ยอินญาตระภะคะวะตาอินญาตระเบิกขุสังฆาถ้าสมมุติว่าเบิกขุสังฆาก็บ่ขึ้นน่ะบ่รู้เว้ยขึ้นน่ะเอสมียูว่าเปียตมะวิภัตเว้ยขึ้นออกมาดิอ่าเออไอ้นี่กูอ่ะอเน่ไปรออเน่ก็รอดีได้ส่วนอ่ะ तू ไม่ตีได้ป่ะเนาะไอ้ลูกမျိုးไอ้ปิสมียูอินญาตระรุเนี่ยเสร็จๆပြီးတော့เสร็จๆပြီးတော့ปิสมียูလောက်တာပါတော့လို့ဒီဘက်မေးသေးရလားလို့ဒီဘက်မေးတဲ့ထဲပါလားလို့ဒီဘက်မေးတာဟိုကဘာလဲနိဗ္ဗာန်ပုတ်နိဗ္ဗာန်တာယောဂအပါဒံအဲနိဗ္ဗာန်တာယောဂအပါဒံမှာဘာနိဗ္ဗာန်တွေလို့အဲတမတမဘုရားဟိုကတော့မစရသေးဘူးပဲအဲ့ဒါဘယ်လိုဖြေခဲ့လို့တမလေးစမ်းပါဦးရကြပါတယ်ရဟိရောရဟိရောဟိုကဘာလဲရိတိရေနာနာဝိနာရေဟုတ်တယ်အညတရာကြံဟာကျောင်းဝမ်းမမီရဟုတ်တယ်နိဗ္ဗာတာပါတယ်ဟိုဟိုကမှာပါအပိမောအပိအပိတ္တာနဲ့ဒီနေအပိတ္တာနဲ့ပေါ့နော်အသူကပစ္စယဝိပတ္တိဟောတိဒုတိယစတတိယစဒုတိယနဲ့မှာလည်းပဲဟောဖြစ်နိုင်တယ်ဆိုတဲ့ဥစ္စာသူကအာသူကတော့ဒီနိဗ္ဗာန်တာယောဂအပ္ပဒံပဲပေါ့သူကအညတရနဲ့ရှင်တဲ့အတွက်ကြောင့်သူကတော့ကိုလတ္တအပ္ပဒံသဘောဖြစ်သွားပါနော်လတ္တအပ္ပဒံဖြစ်သွားတဒ္ဒအပ္ပဒံတဒ္ဒအပ္ပဒံဖြစ်သွားတဒ္ဒအပ္ပဒံဖြစ်သွားဟိုတိုင်းရိုက်ကတော့ဟိုမှာတော့ဝိနာပဲဟိုဝိနာတို့မှာတို့ပဲပါတယ်နော်အဲ့တော့အညတရပါပါတယ်အဲ့ဒီမှာအညတရပါမြတ်စွာဘုရားကိုကျင့်၍ဆိုတာအဲ့ဒီမှာဝိပန်းကဝိပန်းကပစ္စမေသမဝိပန်းပဲနိဗ္ဗာန်တာယောဂအပ္ပဒံပေါ့နော်ဒါမှသူကြတော့ဒီနေရာမှာကြတော့ဒုတိယအ ਨੇ လို့လည်းပြောသေးတယ်ဒုတိယအ ਨੇ ဘဂဝတာမြတ်စွာဘုရားကိုဒုတိယအ ਨੇ အဲ့တော့သက်တို့ကဘာလဲဆိုလို့ရှိရင်အစကပြောတယ်အပိဒရာ ਨੇ ပေါ့နော်အပိဒရာ ਨੇ ဒါလို့ဥဒ္ဒတုံမှာရှိရဲ့အပိဒတာ ਨੇ ဒုရန္တိကဟုတ်လားဟင်ဓာတုနာမနာ ਨੇ ဟောဓာတုနာမနာဆရာကြီးရောဓာတုနာမနာဓာတုနာမနာပေါ့နော်ဓာတုနာမနာအဲ့တော့ဒါကဒီဟာဥစဉ်ကအနဲ့မပေးဘဲနဲ့ဒီတိုင်းဟိုမေးလိုက်တာပါဟိုဟိုအမြင်ကိုကြည့်ပြီးတော့နည်းနည်းမှန်းလို့ရအောင်ပေါ့နော်ဒီသူကဘဂဝတနာဝိဘတ်ဟုတ်နာဝိဘတ်မြင်လိုက်တာနဲ့နာဝိဘတ်လို့ထင်မှာပေါ့ဒါပေမဲ့သူကသူနဲ့တွေ့တဲ့ဥစ္စာကိုဒီပါဠိကြည့်တယ်ဆိုလို့ရှိရင်ဒီလိုပဲပေါ့သူအနာကြည့်လိုက်တယ်ဆိုရင်ဘိက္ခုသံဃာကိုကြည့်လိုက်တယ်ဆိုလို့ရှိရင်တာကနှစ်မျိုးရှိနိုင်တယ်နာလည်းရှိနိုင်တယ်တမလည်းရှိနိုင်တယ်ဒါပေမဲ့ဒီတာဒီဒီသံဃာကိုထောက်ဆသောအပြင်ဘာပဲဖြစ်တော့မှာလဲဆိုလို့ရှိရင်တမားနေဖြစ်လာတယ်နာပဲပေါ့အဲ့တော့အဲ့ဒီအခါမှာဒီဟာဘယ်လိုအနက်ပေးပါလဲဆိုလို့ရှိရင်ဟိုအနက်ဟိုဒီရတော့ဒီတိုင်းတော့ရမှာပေါ့နော်ဒါပေမဲ့ဟိုဒီမှာအညတရကိုကြည့်ပြီးတော့သူဘယ်လိုပေးရတော့မလဲကျင်ရွေးဆိုတဲ့ကနေပြီးတော့ဟိုဒီနေရာမှာပစ္စဝိပတ်ကိုကိုလို့ပေးတဲ့အနေနဲ့ပဲသူသုံးအောင်တော့ပေါ့နော်ကိုကျင်ရွေးဆိုရအောင်စအဲဒါတော့နည်းနည်းဟိုဟာဖြစ်သွားပြီပေါ့နော်အနက်ငုတ်သွားပြီတော်သူကိုအနဲ့ဘယ်လိုပေးလဲဆိုတော့ညဘဂဝတာမြတ်စွာဘုရားကိုအညတရိဝကျင်၍သာနေဘိက္ခုသံဃာယဟန်ယဟန်သံဃာကိုအညတရိဝကျင်၍သာနေပေါ့အဲ့တော့ပစ္စမီဝိဘတ်ဒုတိယအနဲ့ပေါ့နော်ဒါပေမဲ့ပစ္စမီအနဲ့လည်းပေးတာလည်းရှိပါတယ်ပေါ့နော်အဲ့ဒါအဲ့ဒီအပိသဒ္ဒတိုင်းပဲအပိသဒ္ဒမှာဦးဇင်းတို့ကမှဆိုပြီးတော့မာတုဇာရဟိတာမာတုဇာမှာလာမှကျင်၍လို့ဆိုတယ်လို့မျိုးသားကိုကျင်ရွေးလို့ဆိုတယ်လို့မျိုးဒီမှာလဲမြတ်စွာဘုရားမှာအညတရေဝါကျင်ရွေးမြတ်စွာဘုရားကိုကျင်ရွေးဆိုပြီးတော့ဒီနေရာမှာနှစ်နည်းအနဲ့ပေးလို့ရတယ်နော်အဲ့ဒါနိဗ္ဗာဒယောဂမှဆိုလို့ရှိရင်တော့နိဗ္ဗာဒယောဂအပ္ပဒံပဲပေါ့နော်အညတရာနဲ့ရှင်တဲ့အခါမှာအဲတကယ်လို့
กูรู้ไปได้สุดที่ดุริยางค์เนี่ยมาบิสมิลลาห์ดาบาดุทำไมโดยไหมทุกอย่างเนี่ยมาเป็นสมิธาดาจะถึงว่าทุกอย่างเนี่ยมาเป็นสมิธาทุกอย่างสถินามาดีตัดที่อ่ะตัดที่ไม่ได้ดูดิอาเป็นสมิงเนี่ยสาสาดราล่ะลูกอ๋อเดี๋ยวมาเดี๋ยวมาสาธาเดี๋ยวมาอะไรอย่างเนี้ยเลยยากเลยอะลูกเยอะแต่ละลูกเนาะเดี๋ยวมาเปลี่ยวเลยเปลี่ยวเลยเอาดิอันนี้อ่ะโซบายเต็มเลยอ่ะอะไรเท่ๆเปลี่ยวละดาดีดาสรุปเนี่ยอุจนว่าดีมาพอดีอะมาเลยสรุปเนี่ยเป็นสมิงวิบังดูดิอาอันเนี้ยปะเนาะတဏိယကြတော့ပစမီဘပစမီအနေပဲနော်အဲ့တော့အာဘဒံနေနဲ့တွင်းလဲဆိုလို့ရှင်တော့အညတရနိဗ္ဗာန်ရဲ့အရှင်ဆိုပြီးတော့အာဘဒံကိုတွင်းလဲဆိုလို့ရှင်အညတရနိဗ္ဗာန်တာအရှင်လို့တွင်းရမှာပါနော်အဲ့တော့ကဲဒီနားလေးအဆုံးသတ်အောင်ဒီနားလေးအဲ့တော့ဒါရှင်အနန္တကိုသတင်းစကားပါလိုက်တယ်ပေါ့နော်ငါ့ကိုဟိုငါဖျားနဲ့ကျင်ပြီးတော့ငါဥပုပ်ပြုတော့မယ်သံဃာကံနေပြုတော့မယ်ပေါ့ထေရောတမန်ထံတန်အထံဘဂဝတ္တောအာရောစေတိအဲ့ဒီအကြောင်းကိုမြတ်စွာဘုရားကပြောကြားလိုက်ပြီပေါ့တန်ဝိတ္တွာတထဥပ္ပန္နသံဝေကောဟုတ်တော်ဘုရားအဲ့ဒီအကြောင်းသိပြီးတော့ဥပ္ပန္နဓမ္မသံဝေကောဖြစ်သောဓမ္မဓမ္မသံဝေကရှိပြီဟုတ်တော်ဖြစ်ပြီဒေဝဓတ္တောသဒေဝကတ္တလောကတ္တအနတ္ထနေတိတံအတ္တနောအဝိစိမ့်မိပေစနကကံမကရောတိဝိတ္တကိတ္တောအဲ့တော့ဒေဝဓတ္တကဒေဝဒေဝတ္တောဒေဝတ္တသည်နတ်နှင့်တကွသောလူအပေါင်းဤစီးပွားမဲ့မိသောမိမိဤငရဲ၌ငရဲ၌ဖြစ်ကြောင်းကံကိုပြု၏နတ်နှင့်တကွသောလူတွေအကျိုးမဲ့လည်းဖြစ်တယ်နောက်တကကိုယ်ကိုငရဲမှဖြစ်စေနိုင်တဲ့ကံကိုပြုလို့ပြီးဆိုပြီးတော့ဘုရားကဓမ္မဟောကဖြစ်ပြီဒီကတာဒီကတာဟောတယ်ပေါ့နော်အဲ့တော့ဒီကတာတော့နှစ်ပုတ်တွဲဆိုတော့အဲ့တော့ဦးဇင်းတို့နောက်ပတ်မှာပဲသွားအောင်ပေါ့နော်ဒီနေ့တော့ဒီမှာပဲရပ်ထောင်း